တော့ဘန်ကောက်မှာဖွဲတယ်နှစ်ခါကိုတနားကြီးဖွဲပေးကြတယ်တစ်ခါဖွဲတယ်တနားကြီးဖွဲပေးကြတယ်ကျွန်တော်ဒီမြောင်းနိုင်ကခွဲကြတယ်10နာရီကြာတယ်အဲ့ဒီတော့ကျွန်တော်အုံတော့မှာကျွန်တော်စိတ်ထဲမှာထဲတာဘာထဲတာလဲဆိုငါဥက္ကရာပတ်စံနေအများကြီးကုန်ခဲ့ငါဖွဲပေးကြတယ်ငါခြေတော့မကောင်းမင်းနဲ့ငါရွာအောင်ငါပြန်သွားမယ်ဆိုရင်ငါလူတွေပြောကြမယ်ဥက္ကရာပတ်စံကိုတရင်ဖြုံးတယ်ပေါ့နော် AC ကတော့ဘောကမှာသူတို့စူးရွာပဲကျွန်တော်မိသားစုကျွန်တော်တော့ဗောနော်အဲ AC ရစားထီတာနောက်စကြောင်မှာစားထီတယ်နောက်ပြီးတော့ကျွန်တော်တကယ်ကြီးညင်ညောင်းအောင်လဲသူ AC ရရင်စားထီတာဆိုတော့ကျွန်တော်လက်ကြောက်တယ်ကြောက်တဲ့အတွက်အဲ AC ရပြတ်သွားဖြစ်တယ်လို့ဘာမှလုပ်လို့မရတော့သူကကျွန်တော် operation လုပ်မှရမယ်ပြောတယ်ညင်ညောင်းအောင်တော့ဆရာဝန်တွေကလည်းလုပ်မှရမယ်ပြောတယ်ဗောနော်ဒါပေမဲ့ကျွန်တော်ရစိတ်ထဲမှာလုတ်ရှင်ပြောမြန်မာနိုင်ငံမှာတော့ကျွန်တော်ဒါကောင်းမှပဲလုတ်ရှင်တယ်ပေါ့အဲ့လိုပြောတော့အဲကျွန်တော်အဖွဲ့ချုပ်ကဆရာဝန်ရနေပြီးတော့သူတငယ်ချင်းရှိတယ်တဲ့အဲတရုတ်မှာသူစီးပညာသင်တာပေါ့နော်သူနဲ့ operation လုတ်ကြည့်ပါလားဆိုတော့ကျွန်တော်ရနေဟိုလုတ်လိုက်တော့မှကွာဆိုကျွန်တော်ဆုံးဖြတ်ပြီးတော့လုတ်တဲ့အချိန်မှာကျွန်တော်ကဘလောက်ကြာတယ်ဆိုကျွန်တော်ကကျွန်တော်ဘန်ကောက်မှာခွဲတယ်နှစ်ခါကိုတနားယူခွဲပေးကြတယ်တစ်ခါခွဲရင်တနားယူခွဲပေးကြတယ်ကျွန်တော်ဒီမြောင်းနိုင်ကခွဲကြရတယ်10နာရီကြာတယ်ပထမဆုံးဒီထုံသေးပြီးတယ်ကြောတယ်ထုံသေးပြီးတယ်ထုံသေးပြီးတယ်မီးသေးပြီးတယ်မီးသေးပြီးပြီးတော့အားနဲ့ကျောင်းပြန်ထွက်လာတယ်ထွက်လာပြီးတော့ကျွန်တော်ဟိုဟာတစ်နှစ်လောက်ရှိရပါတော့ကျွန်တော်ဟိုဟာရီကာဘာပြန်လောက်ရဆက်စရင်ထွန်းနီပြန်စင်းနေမှာကျွန်တော်ညာဘတ်တူကိုကျွန်တော်အရင်အားဆိုင်တာဘေးဘတ်တူဖြစ်သွားတော့ဆက်စရင်ဖြစ်သွားဆက်စရင်ထွန်းနီပြန်စင်းနေမှာကျွန်တော်ညာဘတ်တူကထပ်ပြေသွား group ဆိုပြီးတော့သွားပြန်ဟာသွားပြန်ဟေးဆိုရတယ်ကျွန်တော်စိတ်တွေကတအားကြပါတယ်တအားကြပါတယ်ဆိုမှဒါပဲရန်ကုန်ရက်ကလည်းကျွန်တော်အဲ့ချိန်မှာကျွန်တော်လာတာကိုလည်းအပြည့်ပြီးတယ်အဲအားလုံးပေါ့နော်ကျွန်တော်လှုပ်ရှင်တာကိုလည်းအကုန်လုံးလှုပ်ခွင့်ပေးတယ်မင်းပါလှုပ်ရှင်တယ်ဘလူးကုကျင်တယ်ပေါ့နော်အဲ့ရစသူတို့အားလုံးအကုန်ညှက်ခံတယ်ရန်ကုန်ရက်ဒီနေရာမှာလည်းကျွန်တော်ရန်ကုန်ရက်ကိုကျေးဇူးတင်တယ်အဲပြီးတော့ကျွန်တော်ဥက္ခရာဥဇော်ကနေပြီးတော့မင်းငါးစီလာခဲ့ဝင်ဥဇော်နဲ့ကျွန်တော်တို့သွားကြတယ်သွားကြတယ်ငါကုပေးမယ်မမပါလို့ရှင်တယ်ဗောနော်အဲကျွန်တော်ဘန်ကောက်မှာလို့ရှင်နေဆိုတာသူကပထမဆုံးကျွန်တော်မခွဲပေးသေးပဲနဲ့ပထမဆုံးသူဆစ်ခိုင်းတာအဲပူလစ်တဲလိုတင်းမှာအရှင်မအောင်သူကရောက်တဲလိုတင်းမှာရောက်နေတော့တဲလိုမှဘရာဇီးယားကောင်မတရားကောင်းတယ်ကျွန်တော်ရီဟက်ပြန်လို့တော့အရန်ကောင်းတယ်အဲကောင်အဲ့တော့သူကနေပြီးကျွန်တော်ဆရာဝန်ချိန်ပြီးလိုက်သူရှင်မှာခြေချင်းကလှုပ်ပြီးတော့ဆရာဝန်ချိန်ပြီးတဲ့အချိန်မှာအဲဆရာဝန်ကသူကပါလဲဆိုချနာတဲလိုဘာလို့ခွဲတာသူကအန်ဂယ်ဘာခွဲတော့အဲကျွန်တော်လည်းလှုပ်မယ်အဲ့ဒီအဝင်းနဲ့ခွဲပြီးတော့ကျွန်တော်အဲ့ဒီမှာရီဟက်ပြန်လုပ်တာ6လ9လလောက်မှာကျွန်တော်ဘလုံးပြန်ကန်လို့ရအောင်ညာဘတူကရပါပြီအဲ့ဘေးဘတူကမြန်မာနိုင်ငံမှာခွဲရတဲ့တူကဆက်စချင်းထွင်ပြန်စင်းနေနေပဲဖီတင်တွန်းချလိုက်တာပြန်ပြတ်သွားပြန်အောင်ဟာသွားပြီကွာလို့ငါတူကတော့ပြန်ပြတ်သွားပြန်ပြီဆိုပြီးတော့အဲ့ဒါသူကကျွန်တော်ပြောတယ်အစားကလေးမင်းနဲ့အဲ့ဒီဘေးဘတူလည်းပြန်ခွဲရမှာတယ်မင်း AC ကအဆင်မပြေဘူးဆိုတော့ကျွန်တော်မခွဲသေးဘူးကွာဆိုပြီးတော့လှုပ်ကြည့်လိုက်တဲ့ရှိဖြစ်သွားပြီးတော့အဲ့ကျွန်တော်ဥက္ကရာကိုပြောဥက္ကရာကိုတော့ပြောလိုက်ကျွန်တော်မလုံးမကန်တော့ဘူးဗျာကျွန်တော်လည်းအများကြီးကူညီခဲ့တာလည်းအများကြီးပေါ့ကျောင်းနေနေဟိုအားနာတယ်ပေါ့အချိန်မှကျွန်တော်ရွာကိုပြန်သွားရွာကိုပြန်သွားပြီးတော့အဲ့နဲ့ဥက္ကရာပြန်ခေါ်ပြန်ခေါ်ပြီးတော့နောက်တစ်ခါဖေဘက်ကိုထပ်ခွဲပြီးထပ်ခွဲပြီးတော့ဟိုလူတိုင်းတော့เนาะကျွန်တော်၃ချိန်ခွဲထားပြီးဆိုတော့အဘဲကလပ်တင်ရမှလည်းစိတ်ဝင်စားအောင်မြန်မာနိုင်ငံမှာဆိုရင်ဒါတစ်ခါတည်းဖြစ်သွားတဲ့လူတယောက်တော့မှမလွယ်ဘူးဗျာ AC ရတော့ပြန်လာဖို့အဲ့ဒီတော့ကျွန်တော်အုံတော့မှကျွန်တော်စိတ်ထဲမှာထည့်တာပါထဲရလဲဆိုငါဥက္ခရာပတ်စံနေအများကြီးကုန်ခဲ့ငါခွဲပေးကြတယ်ငါခြေတော့မကောင်းမင်းနဲ့ငါရွာအောင်ငါပြန်သွားမယ်ဆိုရင်ငါလူတွေပြောကြမယ်ဥက္ခရာပတ်စံကိုတရင်ဖြုံးတယ်ပေါ့နော်အဲ့ဒါကိုကျွန်တော်နေမလိုလားဘူးဗျာကျွန်တော်ရှောက်ရုံပြန်ကောင်းမယ်လို့ကျွန်တော်ယုံကြည်တယ်ပြန်ကောင်းဘူးကျွန်တော်ဥက္ခရာကိုငါကစားနိုင်တယ်ငါကျွန်တော်ဟိုအားပေးတဲ့ပရိသတ်တွေကျွန်တော်ပြည်သူတွေအားလုံးကြောင်းမျိုးဘလုံးပြန်ကစားနိုင်တယ်ဆိုတော့ပဲကျွန်တော်လူချင်းတယ်ကျွန်တော်စိတ်ထဲမှာအဲ့ဒါပဲကျွန်တော်ထည့်နေ့စဉ်ရက်စက်ကျွန်တော်အဲ့ဒါကိုပဲအုံတော့တယ်တွေးပြီးတော့ကျွန်တော်ဟိုကိုယ်ဟိုတယ်မှာထားတယ်အဲနေ့တိုင်းကျွန်တော်သွားတယ် training တရက်ကိုအနည်းဆုံးတစ်ချိန်ရောက်သွားတယ်ကျွန်တော်စီရင်တွင်းကြီးလည်းမနာဘူးအဲ့လိုလုပ်ရင်လည်းခြေတော့ကပြန်ကောင်းလာရပေါ့ပြန်ကောင်းလာပြီအဲကိုပြင်းဖြစ်လိုက်တဲ့အချိန်မှာကျွန်တော်နှစ်နှစ်လောက်ထပ်အချိန်ရွာသွားပေါ့နော်ပြောမယ်အဲ့လိုမျိုးနားရတဲ့သဘောမျိုးပြန်အချိန်ရွာသွားတာဖြစ်တဲ့လို့ AC ကတော့ဘောကမှာသူတို့စိုးရွာပဲကျွန်တော်မိသားစုကျွန်တော်တော့ပေါ့နော်ဖေတို့မေတို့ဆိုရဲကျွန်တော်တရားရဖြစ်နေတဲ့အချိန်မှာသူတို့လည်းကျွန်တော်တိတ်စကားမပြောနိုင်မဆိုနိုင်ဘူးဆိုတော့လည်းကျွန်တော်စိတ်ထဲမှာခံစားနေရသူတို့နားလဲပေါ့နော်နားလဲတော့တကယ်လို့ကျွန်တော်လည်းစိတ်ညစ်တယ်အဲ AC ဖြစ်တဲ့အချိန်မှာ
ပထမဆုံးကကျွန်တော်ကအဲ့တုန်းကဟွာလာပြူတာဒူမစပေါ်လာဘူးဒူမစပေါ်လာဘူးကျွန်တော်အဲ့ကူကြီးနဲ့တီးတော့သူကလာကျင်တယ်ဆိုတော့အဲလာခဲ့ပေါ့သူကပြူရတဲ့အချိန်မှာအားလုံးကကျွန်တော်တိုင်းငယ်လုံးကတီးသွားတယ်ပြီးကျွန်တော်ကိုတနာကြတယ်ပေါ့နော်ကျွန်တော်ဘလုံးသမားတယောက်ကဒီလိုမျိုးလှုပ်လှုပ်နေပေါ့ဒါပေမဲ့ကျွန်တော်အနေနဲ့လှုပ်လှုပ်တယ်ဆိုတော့ဒါကျွန်တော်မိသားစုလှုပ်ဖြစ်တယ်အဲ့လိုကျွန်တော်အနေနဲ့တိတ်တော့အများကြီးတော့မထူဆန်းဘူးကျွန်တော်အနေနဲ့ဟိုသူများအလုပ်ကိုလှုပ်တာမဟုတ်ဘူးသူများကြီးကလည်းခိုးနေရလည်းမဟုတ်ဘူးတမားအကြည့်ပဲကြာပြီးတော့လှုပ်တာပေါ့နော်အဲ့ဒီတော့ပရိသတ်တွေကကျွန်တော်ဟိုဘာဖြစ်တာပေါ့စိုးရင်ပြီးတော့သူတို့ဖြစ်ကြတဲ့အဖြစ်ပေါ့နော်အဲ့ဒီအဲ့ချိန်မှာကျွန်တော် celebrity ရလာမယ်ဆိုတာမလာနဲ့မှကျွန်တော်ဘလုံးလည်းမကန်ကျင်တော့ဘူးပေါ့နော်ကျွန်တော် shop ပြီးလည်းမကောင်းဘူးအဲ့နဲ့သူတို့ကအတင်းရောက်ချလာရောက်ချလာတော့အိမ်ရောက်တော့ကျွန်တော်မပြူးလို့မရတော့အဲ့နဲ့ကျွန်တော်လာပြားလို့လေတော့ကိုခေါ်ချောက်သွားသူတို့လေတော့ခေါ်ချောက်သွားနေတာလေတဲ့မှာရန်ရိုင်နေအကုန်လုံးတိကုန်ဟုတ်ဟွာကျွန်တော်ဘလုံးစကန်ဒါကနေပြီးတော့အခုကျွန်တော်ဒီမလေးရှားကလပ်မှာကန်တဲ့ဒီဟိုဟာကျေးဇူးရှင်တွေပေါ့နော်ကျွန်တော်ကျေးဇူးရှင်ဗမာကျေးဇူးရှင်အားကျွန်တော်ဖေပေါ့နော်ကျွန်တော်ဖေကကျွန်တော်နေနေကျွန်တော်ရဲ့သူရဲကောင်းဖြစ်တယ်အဲပြီးတော့ကျွန်တော်ဒီဒုတိယကတော့ကျွန်တော်ဒီဘုရားမေလို့မရတဲ့ဒါကျွန်တော်ဘလုံးဖွဲ့ချုပ်ဥက္ကရာပေါ့နော်ဥက္ကရာဆိုရင်ဒါကျွန်တော်ရဲ့အဖေတယောက်လိုပါပဲဟိုဒုတိယဖေလိုပါပဲကျွန်တော်ကိုအများကြီးငွေကြီးကျွန်တော်ရဲ့ရှောက်တွေပြန်ကောင်းလာအောင်သူအမြဲတမ်းပတ်မိုးပေးတယ်ပေါ့နော်သူအမြဲတမ်းအဲအပိစကားပဲပြောတယ်ပေါ့ဥက္ကဋ္ဌကိုကျွန်တော်နေနေဒီနေရာနေအများကြီးကျေးဇူးတင်တယ်ပြီးတော့ကျွန်တော်ရန်ကုန်ရတဲ့ဥက္ကဋ္ဌကိုဖြိုးကိုလည်းကျွန်တော်ဒီနေရာနေပြီးတော့အများကြီးကျေးဇူးတင်တယ်ဟိုပြီးတော့ CEO ကိုကျွန်တော်ဆရာဦးရသာဖြိုးပေါ့နော်ဆရာကိုလည်းကျွန်တော်ဒီနေရာနေပြီးတော့အများကြီးကျေးဇူးတင်ပါတယ်ဗျပြီးတော့ကျွန်တော်မလေးရှားကိုသွားကနေမှကျွန်တော် passport ကကျွန်တော်အချိန်မှာတတန်းကုန်နေအောင်နော်ကျွန်တော်မလေးရှားကိုသွားမယ့်အချိန်မှာ passport ရုံးရလဲနည်းနည်းလေးခက်ခဲတဲ့အချိန်မှာကျွန်တော်အဲ့ဆက်သရရကူညီပေးရဟိုဒုံးကြောက်ရင်းကကြောင်းနေနေအများကြီးကျေးဇူးတင်ပါတယ်ဟုတ်ပြီးတော့ကျွန်တော်တို့ဒီကိုစီပေါ့နော်ဟုတ်ဒီနိုဘိုတွေကမတ်စီယောင်းကကိုစီကိုလည်းကျွန်တော်နေနေဒီညားနေပြီးအများကြီးကျေးဇူးတင်ပါတယ်ပြီးတော့ဘောလုံးဖွဲ့ချုပ်ကဟို CEO တွေရောအားလုံးပေါ့နော်ကျေးဇူးတင်ရသူအားလုံးကျွန်တော်နေနေကျေးဇူးတင်ပါတယ်ဗျာဟုတ်ဒီကဒီကျွန်တော်ဒီဟိုဟာဗီဒီယိုနေပြီးတော့ကြည့်နေတဲ့ပရိသတ်တွေရောအားလုံးနည်းနည်းရဲကကြည့်ရှုအားပေးနေတဲ့ပရိသတ်တွေအားလုံးကျွန်နေနဲ့အများကြီးကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်နောက်ထပ်နာမည်နှစ်ဒီမှာလဲဒီချက်ကောင်းတဲ့အသင်းတွေဒီချက်ကောင်းတဲ့ရှင်စွမ်းနေနဲ့ကျွန်တော်နေနဲ့အများကြီးမြင်တွေ့ရမယ်လို့ကျွန်တော်နေနဲ့ဂရုပေးခြင်းပါတယ်ပြီးတော့ဒီ M21 ကဟိုတောင်းရှိသူအားလုံးလဲကျွန်တော်နေနဲ့ဒီနေရာမှာဒီနေရာနေပြီးတော့အများကြီးကျေးဇူးတင်ပါတယ်ဒီချက်ကလည်းအများကြီးအောင်မြင်ပါစေလို့ကျွန်တော်နေနဲ့ဆုတောင်းပေးပါရစေ။